တောင်ဆန်းစုကြည်နဲ့ပိုရှုံမူကြီးမရောက်နိုင်တော့စစ်စစ်ညှိနှိုင်းခဲ့ပါကလက်ရှိအပြုတ်တရည်အုပ်စုတွေအနေနဲ့လက်ခံနိုင်ရှိကြကြောင်းဘိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် FNNO ရဲ့ဦးဆောင်နိုင်ကပိုမိုကြီးခေါ်ကကဆီယန်နိုင်တဲ့ဌာနကိုပြောပါတယ်။နှစ်ဖက်ကောင်းဆောင်ချင်းချင်းစစ်စစ်ညှိနှိုင်းပြီးနိုင်ငံရေးတဘောတူညီမှုရရှိတဲ့အပေါ်မှာမူတည်ပြီးအပြုတ်တရည်အုပ်စုကိစ္စဖြည့်ရှင်းရန်လွယ်ကူသွားမယ်လို့ယူဆကြောင်း၎င်းကပြောပါတယ်။တောင်ဆန်းစုကြည်တို့အဝေးမြေတော့ကိုယ်တိုင်ဥဆောင်ပြီးပြည့်ပြီးတော့အခု NUG အစိုးရကလည်းသူတို့မြောက်ကဥဆောင်တဲ့လူပဲကိုအခုလက်နက်ကန်အားလုံးကလည်း NUG အစိုးရလက်အောက်မှာပေါ်နေတယ်ဆိုတော့ပုံစံမျိုးဖြစ်နေတော့ဒီစီးမက်ကားနဲ့ဆိုရင်တော့ကျွန်တော်တို့ဟလာရှေ့ကောင်းစီအောက်မှာမနေဘူးဆိုရင်အလူထုရွေးကောက်ထားတဲ့အစိုးရလက်အောက်မှာမိန့်တာခါပေါ်ရလက်နက်ကန်အဖွဲ့သဘောကတော့အဲ့လိုမိန့်တာခါမယ်ဆိုရင်တော့တော်ဆန်းကြည့်ကြလို့အဝေးမြေတို့အောင်ပါပဲလောက်ပါမဲ့သဘောရှိတာပေါ့ဒါဆိုရင်တော့ကိုယ်လုံချုံရင်းနဲ့ရှိရင်းကိုအမှတ်ခံချက်ရှိတယ်ဆိုရင်ကျွန်တော်တို့သွက်တာကဒီစတုံးတရားချင်းကြီးလို့ရပါမယ်လို့တော့ယူဆပါတယ်ဒီနကမဟာပြူဟာလေးလာရေးအဖွဲ့မှဒရိုက်တာတူဖြစ်သူဦးတိန်ထွန်းဦးကတိုင်ပင်ခံပုဂ္ဂိုလ်နဲ့နာဆာကဥက္ကဋ္ဌတို့စစ်စစ်ညှိနှိုင်းရေးမှာမဖြစ်နိုင်ကြောင်းပြောပါတယ်ကိုမနေနေပြောရရင်ဗျာအဲ့ဒီညှိနှိုင်းနေဆိုတဲ့ပြဿနာကလေ2021 February 1ရက်မတိုင်ခင်မှာအကုန်လုံးဖြစ်ခဲ့ရမှာဆိုတော့အဲ့ဒီတုန်းကဖြစ်ဟိုစီနိုင်ဖို့ဆိုတဲ့ကိစ္စရဲ့အောင်မြင်ရဲဆိုရင်ဒီချိန်မှာကျွန်တော်တို့မြန်မာနိုင်ငံရဲ့တောင်းနေတဲ့လမ်းကြောင်းကတကယ်ဖြစ်ကောင်းဖြစ်နေတယ်။ဒါပေမဲ့ဒီချိန်မှာတော့တွဲဆုံစီနိုင်ရေးဆိုတဲ့ကိစ္စရကဘယ်လိုမှဖြစ်နိုင်ကြအကြောင်းမရှိဘူး။ဖြစ်နိုင်ကြဟိုတွဲဆုံဘုတ်ကိစ္စဘူးတောင်မှမဖြစ်နိုင်ဘူးလို့ကျွန်တော်တို့တုံ့တက်တဲ့ကြရလာမယ်ကြားလိုက်ဟာလဲကျွန်တော်တို့ဆန်းဆော့ကြအကြောင်းတော့မရှိပါဘူး။မြူဒန်ညညရေးအစိုးရ NUG ကဆုတ်ကင်ထားတဲ့2020ရွေးကောက်ပွဲရလအတိုင်းပြန်ဖြည့်ရန်မဖြစ်နိုင်ကြောင်း NASA ကဘက်ကလည်းအချောပေးလိမ့်မည်မထင်ကြောင်းနိုင်ငံရေးလေးလတုံးတတ်သူဦးရထွန်းကပြောပါတယ်။ဖြည့်တခုဟိုဖြစ်ဖို့ကတော့NUG NRD ကအခုဆုတ်ကင်ထားတဲ့လမ်းကြောင်းအတိုင်းမူလဟို2020ရွေးကောက်ပွဲရလအတိုင်းပြန်ဟိုဖြစ်ဖို့ဆိုတာမျိုးဆုတ်ကင်ထားလို့ရှိရင်တော့အဲဒီဟာက NASA ကဘက်ကလည်းချော်ပေးလိမ့်မယ်မထင်ဘူးတကယ်လို့သူတို့တိတ်ပြီးတော့အခြေအနေမကောင်းဘူးဆိုရင်တောင်မှသူကဟိုကြောင်ပိတ်ပြီးရိုက်တယ်လို့မျိုးပေါ့နော်သူကတော့အစွမ်းကုန်ပြန်ပြီးတော့ဟိုတိုက်ခိုက်ပါပဲသူကဂျားထဲမှာတစ်ဖက်လက်ခံနိုင်တဲ့အားတစ်ခုကိုရှာပေးနိုင်ဖို့လိုတယ်တစ်ဖက်စလုံးကတိတ်ခါရှိရှိနဲ့ထွက်လို့ရတယ်ထွက်ပေါက်တစ်ခုရှာပေးနိုင်ဖို့လိုတယ်အဲ့လိုထွက်ပေါက်တစ်ခုရဖို့ဟိုညှိနှိုင်းပေးမဲ့လူကခုနဒေါအောင်ဆန်းစုကြည်တို့နဲ့နော်ဒေါက်တာစုကြည်ကိုဦးဝင်းမြင့်ရုံနဲ့တွေ့ခွင့်ရဖို့ဆွေးနွေးပြီးတော့ဂျားလေးကနေညှိနှိုင်းပေးဖို့လိုတယ်လက်တလုံးမှာတော့ပြည်တွင်းမှာလက်နက်ကင်ပရိခပိုပြင်းထန်လာပြီး NASA ကထိန်းသိမ်းရဖို့ခက်ခဲလာခြင်းနဲ့နိုင်ငံတကာဖိအားပိုပြင်းထန်လာတဲ့အခြေအနေမျိုးအောက်မှာပဲစစ်ဆန်ညှိနှိုင်းတဲ့အခြေအနေရောက်နိုင်မယ်လို့မြင်မိကြောင်း၎င်းကဆိုပါတယ်လက်ရှိမြန်မာနိုင်ငံရေးအကြက်တဲဖြစ်ရင်းနိုင်ရအတွက်နိုင်ငံတကာကတွဲဆုံဆွေးနွေးကြရန်တိုက်တွန်းနေတော့လဲနွေးဒေါ်လာရေးကိုဆောင်ရွက်ကြတဲ့အင်အားစုတွေကစစ်ဆန်ညှိနှိုင်းရေးမလုပ်ပဲအပြုတ်တိုက်ရေးကိုကြွေးကြော်ကဆောင်ရွက်လျက်ရှိတယ်လို့ NASA ကဘက်ကလည်းတွဲဆုံဆွေးနွေးရေးလမ်းကြောင်းကိုတွားမယ်လို့ထုတ်ဖော်ပြောကြားခြင်းမရှိပဲအားလုံးကစံကျင်ဘက်တွေမှာရတီနေကြတယ်လို့နိုင်ငံရေးလေးလာတုံ့တက်တွေကဆိုကြပါတယ်